Hi ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ23ရက်နေ့ရဲ့နေ့လည်ခင်သတင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်ဟုတ်ကဲ့ကျွန်တော်တင်ဆက်ပေးချင်တဲ့သတင်းလေးတွေကတော့ဟုတ်တယ်เนาะအဲ့တော့လက်ရှိ KNU ရှိတယ် KNA ရှိတယ် AA ရှိတယ်စသဖြင့် AA ကြီးနဲ့နဲ့ကန်ကြီးတွေမှာဒါအများကြီးပြည်သူတွေမှာပြောကြတာဝါပေါ့ AA ကြီးဆုံးပေါ့ဝါတပွင့်တဲ့စစ်ကောင်စီတိုက်နေနိုင်ပါဘယ်ဟာဟုတ်တော့ကြည့်လိုက်ရတယ်အဲ့ဒီဒီကပြောင်းချက်ချလိုက်ရတို့မှာ AA ရှိတယ်တော်လည်းတက်တွေသိမ့်ပိုက်ထားတဲ့နေမြေတွေကပြည်သူတွေအနေနဲ့လေချောင်းအနေရဲ့သတိထားကြဖို့လိုအပ်တယ်လို့နေပြည်တော်စစ်တပ်တင်းအရေးမြင့်ကရန်ကုန်ခေတ္တကိုပြောပါတယ်860ကတရေမှုနဲ့အရာရှိစစ်တီတွေဟာရိတ်ခါမရှိတော့လို့ကျူပင်နေကိုခုတ်ယူစားသုံးနေရတာပါဒီလလာဇန်းပိုင်းမှာပဲဒုတိယဗိုလ်မှူးကြီးအောင်သူဟာကျူပင်နေပဲစားနေရလို့အဟာရပြတ်ပြီးသေဆုံးသွားခဲ့ပါတယ်လက်ရှိစစ်ကောင်စီကပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုလစ်လျူရှုပြီးလူခွေရေးကိုနင်းချေတဲ့ရက်ဆက်ကြမ်းကြုတ်မှုလုပ်ရပြီဟာငញ្ញရေးဂျိုးပန်းမှုအတွက်အလဟတ်သက်ဖြစ်စေမယ်ဆိုပြီးတော့လေ MNDAA ကထုတ်ပြန်ပြောဆိုထားပါသေးတယ်32ဘီလီယံကျော်ဆိုနေတဲ့ပတ်စံမဟုတ်ပါဘူးကျွန်တော်တော်တော်ကြီးကိုကျေးဇူးတင်ပါတယ်ကျွန်တော်လည်းငွေ300နဲ့ပတ်သက်လို့ရတယ်အရန်300လည်းမရပါဘူးရန်300လို့ရေဘတ်ဂျက်မလဲတွားပြီးတော့အများကြီးစကားပြောပါပြည်내အတိုင်းစစ်ကောင်စီရဲ့ညှိကြက်ကြောင်းမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေကတညွတ်နေကိုအ ਨੇ စုံဝစ်ချက်300ရှာဖွေပေးနေရတယ်လို့သိရပါတယ်အခုတောင်ပေါ်ကမစင်းလာတဲ့ပလောင်လေးကပြောတာမုံစိတ်ကသေသွားတာအဲ1 lakh hotel မှာတည်းရတဲ့အလောင်းတော့မရဘူးလေဘုံမုံစိတ်မင်းကခေါ်ပြအောင်မတဲ့ဘုံမုံစိတ်ကတကယ်မင်းကတတိတက်ရှိထင်ကြအပြရင်မင်းကိုမင်းလယ်မင်းကြိုးကွင်းဆိုပြီးသိမလားဟုတ်နောက်တစ်ပုတ်အနေနဲ့ပေါ့နော်ကျွန်တော်တို့ဒီMMD ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့เนาะလူလူဂျားထဲမှာတော်တော်လေးဝေဖန်မှုတွေရှိတယ်ပြောဆိုမှုတွေရှိတယ်ဗောနော်ဒါပေမဲ့လည်းဒီ MMD ရဲ့အခက်အခဲကိုနားလည်တဲ့အတွက်အများကြီးတော့မပြောကြဘူးဗောနော်ဒါပေမဲ့လည်းဗောနော် MMD ကဘလောက်ပဲစာထုတ်ပြန်ပြန်သူတို့ဘက်ကဘလောက်ပဲစစ်ကောင်စီဘတိုက်တော့ပါဘူးပြောဗောနော်စစ်ကောင်စီကဒီလာရှုမြို့ကိုဘုံနဲ့ကျဲသွားတာအားလုံးလည်းအသိပဲဖြစ်ပါရဲ့เนาะအဲအเจ้าနဲ့ပတ်သက်ပြီးတော့ MMD ကိုဒီတော်လိုင်းရေးပြီးသွားတဲ့အထိတိုက်ဖို့ဗောနော်တိုက်တွန်းထားတဲ့ကိုစီးရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်เนาะဒီတိတ်ထုတ်ထားတဲ့နေရာကိုစစ်ကောင်စီကဘုံကျဲချလိုက်ရဆိုတော့ MMDA ထုတ်ပြန်ခဲ့တဲ့စာပြီးမန္တလေးတောင်ကြီးကိုစင်းတိုက်မှာမဟုတ်ပဲမဟုတ်တော့ပဲနဲ့သူတို့လက်ရှိရရှိထားတဲ့နေပြည်မှာပဲအဲသူတို့လုံခြုံအောင်နေမယ်သူတို့ရဲ့ခုခံတွန်းလှန်ဆင်ဟိုတော့အဲသူတို့ထိခိုက်လာရင်တော့ပြန်လဲတုတ်ပြန်မယ်ဒါပေမဲ့ငြိမ်းချမ်းရေးဦးစားပေးသွားမယ်တရုတ်ရဲ့ဂျောင်းရင်စစ်ဆန်မှုကိုလက်ခံမယ် AUG နဲ့စစ်ရေးနိုင်ငံရေးကပူးပေါင်းဆောင်ရွက်မှုမရှိဘူးမလုပ်ဘူးလို့ကြေညာချက်ထဲမှာပါရှိခဲ့တာအလုံးပြည့်ပဲဖြစ်ပါတယ်သူအဲ့လိုကြေညာချက်ကိုတင်ပြီးတော့ပြန်ဖြုတ်ချခဲ့တယ်အခုတခါပုံခဲ့တဲ့3ရက်လောက်မှပြန်တင်ခဲ့တယ်အဲ့တော့ဒါကိုကြည့်ချင်းအဖြစ် MNDA ရဲ့တုံ့ပြန်မှုရှင်းပါတယ်နော်ကိုကန့်ကနေတက်လာပြီးတော့ live ထိသူတိတ်လိုက်တယ်သူ့နယ်ပြေရောက်သွားပြီသူမလုပ်တော့ဘူးအဲ့တော့စစ်ကောင်စီနဲ့မင်းနဲ့ငါအပေးယူလုပ်မယ်ဟာအဖေပြုတ်ကြီးဂျောင်းဝင်လိုက်ပါခင်ဗျားတို့ပြောတဲ့အတိုင်းအဲ့ပုံစံဟုတ်တယ်ကျွန်တော်နားထောင်ပါမယ်ဆိုတဲ့ပုံစံမျိုးနဲ့ချိန်ညာချက်ကိုထုတ်လိုက်တာတယောက်ကဖြစ်အားပေါ့အဓိကဒါအားလုံးဒီပဲဖြစ်တယ်နော်အဲ့တော့ဒီညမှာကျွန်တော်ပြောချင်တာကသူပြင်ညာရဲ့ထောက်လိုက်တဲ့အရာကိုကျွန်တော်တို့ပြည်သူတွေအနေနဲ့ကတော့အထွေထူးတိတ်ဝေဖန်တဲ့အကြောင်းရှိ။ဘာဖြစ်လို့လဲလက်ရှိတော်နယ်ရေးမှာတိုင်းရင်းသားတွေအနေနဲ့ကိုပိုင်ရာဒေတာကိုပဲစစ်ကောင်စီကင်းစင်အောင်တိုက်ထားနိုင်ရောက်။အဲ့တော့ MMDA အနေနဲ့လည်းသူဒေတာမှာသူစစ်ကောင်စီကင်းအောင်သူတိုက်ထားပြီးတဲ့ဖြစ်သူကတောင်းရင်ကျင်းနေတာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့သူ့ရဲ့ပြင်ညာချက်ကိုမနှစ်မြို့ပေမဲ့ MMDA ကိုဘာမှတုတ်ပြန်မှုတိတ်မရှိပါဘူး။ဟုတ်တယ်ဒါပေမဲ့တခုကျွန်တော်တို့စဉ်းစားရမှာကเนาะအခြားအခြားတော့တိုင်းသားလက်နက်ကိုင်တွေလည်းတတိပြုရမှာကဘာလဲဆိုတော့ MNDA တို့ကြီးညာချက်ထုတ်ထားတာတော့စစ်ကောင်စီဟာလာရှိုးကိုပြန်ပုံကျဲတယ်အဲ့တော့စစ်ကောင်စီနဲ့ MNDA ဒီငင်းချင်းရဖို့အတွက်လာရှိုးကို MNDA ရဲ့စစ်ကောင်စီကိုပြန်ပေးမှာဒါဖြစ်နိုင်တဲ့ငင်းချင်းလမ်းကြောင်းပဲအဲ့တော့ပြန်ပေးလိုက်မယ်ဆိုရင်လည်း MNDA ရဲ့တိတ်ခါတစ်စက်မှရှိမှာမဟုတ်တော့ဟုတ်တယ်ဒါအလုံးကြည့်ပဲရှိတယ်ကြာတာပေါ့အဲ့တော့ပြန်ပေးနိုင်လားအဲ့တော့တိတ်ခါအကြနိုင်ခံနိုင်အဲ့လိုမျိုးတိတ်ခါအကြခံပြီးတော့လာရှိုးကို MMDA ရဲ့စစ်ကောင်စီကိုပြန်ပေးမှလားဆိုရင်တော့ဒါ MMD ရဲ့ဆုံးဖြတ်ချက်ပေါ်ပဲမြင်ပြီးလေဒီနေရာမှာကျွန်တော်တို့တိုင်းသားလက်နက်ကိုင်တွေအားလုံးကတတိပြုရမယ့်အချက်ကြီးဒီလိုမျိုးတို့ငြိမ်းချမ်းရေးကန့်လန့်ပြီးတရုတ်ရဲ့ဒေါင်းဝင်စစ်ဆန်မှုကိုတောင်လက်ခံမယ်လို့ကြေညာထားတဲ့အဖွဲ့တစ်ခုရဲ့ပိုင်နဲ့နယ်မျိုးချက်ချင်းအုံလန်းလို့ဘုံကျဲချပစ်လိုက်တဲ့စစ်ကောင်စီရဲ့ရုပ်မာမှုလုံရက်ဟာကျွန်တော်တို့တင်ကန်းစာယူစီကတခုဖြစ်သွားတယ်ဆုံးကြီးရရုံစရာမရှိဘူးနော်ကျွန်တော်တို့တော်နိုင်ကြီးကအဆုံးထိတွားမှရမယ်ဆိုတာတအားပြောတာ MNDA အဆုံးထိမတွားနိုင်ဘူးလမ်းတော်ကတစ်ပြက်မှနေသူကတူးနေပြရပြီးသူတော်ပြီးလို့သူကတန်တဲ့နေချလိုက်တဲ့အတွက်ဒီရန်သူ
အပြေးတိုင်းမထုံရင်းခင်မှာသူရဲ့တောက်ပြန်မှုကိုသူရဲ့ရက်လိုက်ရဲ့အတွက်ရန်သူရဲ့တပတ်တကြော့ပြန်ပြန်လဲတိုက်ခိုက်မှုကိုခံရတာဟုတ်တယ်ဒါကိုကြည့်ချင်းအပြင်ကျွန်တော်တို့နိုင်ငံမှာရှိတဲ့ PDF တွေကစပြီးတော့တိုင်းသားအေးကိုအကုန်လုံးဟာနမူနာယူတင်တဲ့ချက်ဒီရန်သူဒီဘုံရန်သူဒီအပြေးတိုင်းထုံရင်းတာခင်ဗျားတို့ကျွန်တော်တို့တွေဘဝအားလုံးကငြိမ်းချမ်းပါကျွန်တော်တို့ငြိမ်းချမ်းရေးအစစ်အမှန်ကိုရပါဟုတ်တယ်ဖက်ဆစ်စနစ်ချုပ်ငြိမ်းငြိမ်းချမ်းလား NCA ဘော်နဲ့တရုတ်ရဲ့စစ်ဆန်မှုတွေကြီးနှဲမှုတွေလက်ခံပါပဲအော်မနေနဲ့စစ်ကောင်စီကိုပြုတ်ချအောင်တိုက်အဲ့ဒါဆိုရင်ခင်ဗျားတို့ငြိမ်းချမ်းရေးတကယ်ရနော်အဲ့ဒါအဖြေမှန်လို့မယ်အခုကျွန်တော်တွေ့စကားကမှားလားမှန်လားကိုယ့်ကိုစဉ်းစားကြည့်ကြစိုက်တဲ့လောက်ခင်ဗျားတရုတ်ကဝင်စစ်ဆန်စစ်ဆန်အမေရိကန်ကဝင်စစ်ဆန်စစ်ဆန်ဟဲ့ဒီစစ်အာဏာရှင်စနစ်နဲ့ဒီစစ်အာဏာရှင်ဝါထမချုပ်ငြိမ်းနေရခင်ဗျားတို့ဘယ်တော့မှငြိမ်းချမ်းရေးအမှန်ကိုမရကြရအောင်အဲ့တော့တကယ်တွားမဲ့လမ်းကြီးကျွန်တော်တို့ကလမ်းဆုံးတဲ့ဒီရှောက်မှာကျွန်တော်တို့လိုချင်တဲ့ပိုင်းနိုင်ကိုရောက်မယ်ဆိုတာကိုကျွန်တော်တို့ဒီလာရှိုးစစ်ပေါင်းစီဘုံပြန်ကျဲတာကိုကြည်ချင်းအဖြစ်ကျွန်တော်တို့တွေဒါပညာရပြရနော်ဒါကြောင့်မလို့အခုရခိုင်ကတော့အေးပြက်ပြက်သားသားတိုက်နေတယ်ရခိုင်ပြည်နယ်တွင်းကိုပိုင်အောင်တိုက်နိုင်အေးရတောင်းရင်ကြည့်တယ်တော့ဒါပေမဲ့တို့ဘုံမျက်နိုင်ဒီတနိုင်ကန်လုံးကထောက်ခံမှုကိုရနေတယ်သူကိုယ်တိုင်ရလဲရခိုင်ပြည်နယ်အတွက်တွင်မဟုတ်တနိုင်ကန်လုံးစစ်အာဏာရှင်စနစ်ယောက်ကလွတ်မြောက်ရေးအတွက်အစွမ်းကုန်ဒုသာအောင်မယ်တိုက်ပွဲဝင်ရမယ်ဆိုတော့သူကိုယ်တိုင်ပညာထားတဲ့အတွက်အဲ့ဒီပညာထက်မှနေတိုင်းပြည်လုံးပြည်သူရဲ့အားကိုးယုံကြည်မှုကိုသူကအပြည့်အဝလက်ခံရရှိခဲ့တာဒါကြောင့်ပြောတဲ့အတိုင်းလုပ်တာပေါ့နော်ဒီကတော့ကျွန်တော်တို့ကသွားမယ်သွားလမ်းဆုံးရောက်သွားမယ်ဆိုတာကျင်းကျင်းလမ်းဆုံးရောက်မတော်တဲ့နဲ့အခုလိုတဝက်တစ်ပြက်နဲ့ဆက်သွားမယ်ဆိုရင်တော့ကျွန်တော်တို့ကအတူအရောင်ငြိမ်းချမ်းရေးလွယ်လို့ဘာမှဖြစ်လာမှာမဟုတ်ဘူး။ဘာဖြစ်လို့လဲ။ဒီကောင်တွေမှာအင်အားရှိတယ်လက်နက်ရှိတယ်။နော်။ဘလောက်ပဲအင်အားကောင်းပါနဲ့ဆိုတဲ့တပ်ဖွဲ့အခုလက်ရှိမြန်မာပြည်မှာအင်အားကောင်းဆုံးဝါအဖွဲ့ပေါ့ဗျာ။ဝါအဖွဲ့ဒီသာဝါအဖွဲ့တပ်ဖွဲ့တည်းကစစ်ကောင်စီနဲ့ရှင်းပြတယ်။ဝါဘလောက်ပဲအင်အားကြီးကြီးဘာမှလုပ်လို့မရဘူး။ချိန်နေချိန်နေပါ။ဟုတ်တယ်နော်။ဟုတ်တယ်။ KNU ရှိတယ် KNU ရှိတယ် AA ရှိတယ်စသဖြင့်အင်အားကြီးလက်နက်ကန်တွေထဲမှာဒါအများအပြည့်ပြည်သူတွေမှာပြောကြတာဝါပေါ့အင်အားကြီးဆုံးပေါ့။ဝတ်တော့ပေါ်တယ်စစ်ကောင်စီတိုက်လို့ဆိုနိုင်ပါ့မလားဘယ်ရအောင်တော့ချိလက်ရရတယ်အဲ့ဒီဒေတာပြမှုဖြတ်ချလို့ရတယ်တို့မှအင်အားရှိတယ်လေတတိုင်းပြည်တော်ကဗန်ဒန်ငွေတွေပြည်ထုတ်ထိုင်လာတာဗျာဟုတ်တယ်ဒါပြည်သူထောက်ပံ့မှုမရှိတော့လို့စစ်ကောင်စီကအလူလဲခံအဓိကပြည်သူပဲပြည်သူထောက်ပံ့မှုမရှိတော့လို့လက်ရှိစစ်ကောင်စီကအလူလဲခံနေရတာခွင့်စစ်ကြောင်းပဲရောက်နေတယ်ချက်ချင်းအင်ပေါ်မှာရှိတယ်တိုင်းလက်လက်နက်ကင်တွေအတွက် PDF တွေအတွက်ဒါကြောင့်မို့လို့ကျွန်တော်တို့လက်ရှိလက်နက်ကင်လမ်းပြင်ကိုချောက်နေတဲ့နော်လူကြီးမင်းတွေအားလုံးဒါနမူနာယူရပါပဲ။ဒါကြောင့်မလို့ငြိမ်းချမ်းဆိုတဲ့စကားကိုလိုချင်ရန်သူကိုမျိုးတုံးတဲ့အထိတုတ်တင်ရှင်းလင်းပြီးမှငါတို့ငြိမ်းချမ်းရေးတည်ဆောက်မယ်ဆိုတဲ့စကားကိုပြောတာ။အမှန်ဆုံးနည်းလမ်းပဲဟုတ်တယ်။ကျွန်တော်တို့လက်နက်ကင်လမ်းတင်ကိုစချောက်ပြီးတည်းကဆုံးတဲ့အထိရှောက်နိုင်မှကျွန်တော်တို့လက်နက်ကင်ကကောင်းတယ်။နော်ရှင်းရှင်းလေးပဲ MCA အကြောင်းပြပြီးတော့ငြိမ်းချမ်းရေးလက်မထိုးထားမလား။ကောင်းပြီအဲ့ဒါဆိုတက်တလုံးနဲ့လက်နက်မကင်လက်နက်ဆုံးလိုက်ပြီးတော့ဘာဒီအချိန်မှမတိုက်ကျွန်တော်နောက်ထပ်တိုက်မယ့်အချိန်မရှိတော့ဘူး။မရှိတော့ဘူး။ဒါနောက်ဆုံးတိုက်ရမယ့်အချိန်မြန်မာပြည်မှာနောက်ဆုံးလူလည်းမရှိတော့နော်ဒီတပွဲကိုအဆုံးထိရှောက်ပြီးနောက်ဘယ်တော့မှပြည်တွင်းစစ်ဆိုတာမရှိရတော့မယ့်အခြေကျွန်တော်တို့နေစစ်ကိုလုံလို့ပြောနေတာမဟုတ်ဘူးเนาะပြည်သူကပေါ်တော်စစ်ကိုမလုံလေးတယ်ကျွန်တော်တို့တိုင်းပြည်သူကစစ်ပွဲတွေကြားထဲမှာနေခဲ့ရတာနှစ်ပေါင်း60ကျော်80ဖြစ်ခဲ့တယ်ဘယ်ပြည်သူမှစစ်ကိုမလုံချင်ပါဘူးဒါကြောင့်မို့လို့စစ်ကိုမလုံချင်တော့လို့နောက်ထပ်စစ်မလုံချင်တော့လို့ဒီမှာအပြတ်တိုက်ကြပါလို့ပြည်သူကပြောနေတာအေးဒီမှာအပြတ်မတိုက်ဘဲနဲ့အယောင်ပြတ်တွေ့ရင်စိန်ငိမ့်ချမ်းရေးကိုလက်ခံလိုက်ကြမယ်ဆိုရင်တော့နောက်ထပ်ဒီတွင်စစ်တွေမြောက်များစွာဒီနိုင်ငံမှာထွက်လာအောင်မကြိတ်နေ။ဒါကြောင့်မို့လို့လက်ရှိနော်တိုင်းနာခေါင်းဆောင်တွေကိုအထူးမြတ်တာရက်ခံချင်တာကကျွန်တော်အနေနဲ့ဘာအဆင်မှာတော့မဟုတ်ဘူး။ဒါပေမဲ့မြန်မာပြည်တဲကပြည်သူတယောက်အနေနဲ့တိုင်းနာခေါင်းဆောင်တွေကိုမြတ်တာရက်ခံချင်တာကခမားတို့တွေလက်နက်ကင်လမ်းစဉ်ကိုလိုက်ခဲ့ပြီးပါပြီ။အဆုံးထိရောက်ရှောက်ပြီးပါ။ရန်သူကိုအပြစ်သက်ချုပ်ငိမ့်အောင်ပြည်သူတွေနဲ့လက်တွဲပြီးတော့ဒါပြည်သူစံတာပဲဟုတ်တယ်။ဒါမှကျွန်တော်တို့တိုင်းပြည်အတွက်ကြောက်တိုင်းသားဒေတာတွေအပေါင်းတွေတနိုင်ငံလုံးအတွက်ငြိမ်းချမ်းခြင်းအစစ်အမှန်ရမှာဖြစ်ပါတယ်နော်အဲကြောင့်မလို့ငြိမ်းချမ်းခြင်းအစစ်အမှန်ရဖို့နော်ရန်သူကိုအမြင့်ပြအောင်တိုက်ပေးပါလို့အားလုံးတောင်းဆိုပါတယ်ကျေးဇူးကဲဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ MMD ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ဘာမှမပြောလို့ကြားတယ်ပြင်မနော်ခုလိုမျိုးဒီထုတ်ပြန်ချက်ပြီးပြီးမကြားခင်မှာစစ်ကောင်စီကလာရှိုးဘုံကျဲတယ်ဆိုတော့ဒါကတော့အခြေအနေတစ်ခုခုထူးခြားတယ်ဗောနော်ဒါပြင်ဒီစစ်ကောင်စီကသူတို့ရဲ့ဒီစစ်လော်ဘီအတိုင်းဝိုင်းမှာဆိုရင်တော်တော်လေးပြောနေကြတာဗာလဲဆိုတော့ဒီလာရှိုးကိုသူတို့မရမချင်းမချင်းနဲ့နိုင်ပါဘူးဗောနော်အဲ့တော့ဒီလာရှိုးဒေသတွေသူတို့ပြန်လိုချင်တယ်ဗောနော်ဒီ MMD တိုက်ခတ်သိမ့်ပိတ်ထားတဲ့နေ့တွေအကုန်ပြန်လိုချင်တယ်ပထမမူလနေရာကို MMD ရဲ့ပြန်တော့ပါဆိုသူတို့ကအရန်ပြောနေတာဗောနော်အဲ့တော့ဒီ MMD နဲ့ဒီလာရှိုးကိုပြန်ပေးမလားမပေးလားဆိုတာတော့ MMD ရဲ့သဘောထားပဲဖြစ်ပါတယ်နော်ကိုစီပြောသလိုပဲဒါပေမဲ့ပြန်ပေးတယ်ဆိုရင်တော့ MMD ကမိရင်းတစ်ခါနာဖြစ်တော့မှသိကြပါတယ်နော်
โอเคကျွန်တော်နောက်ထပ်ပါเนาะ MMDA နဲ့ပတ်သက်ပြီးတော့ပါเนาะဒီလာရှုမြို့ကိုဘုံကျဲတဲ့စစ်ကောင်စီကိုเนาะ MMD ကပြန်လည်ပြီးတော့သတိပေးလိုက်တဲ့စကားသံလေးရှိပါတယ်เนาะအဲ့ဒါလေးကိုခေတ်ကတင်ဆက်ထားတယ်အခုလေးနေတက်လာတဲ့တဲ့နှစ်ပုတ်ကိုကျွန်တော်ချက်သွားကြည့်လာเนาะတိုက်လေရင်နဲ့ဘုံကျဲလေရင်တွေအတက်ဆင်းပြုတ်လုံးမဲ့ရေအတွက်ပြန်လည်မြပြနေပြီစတင်ပါလာလကုံအထိလေကြောင်းစရင်တွေတက်နေတာကြောင့်ဒေါ်လာရေးတက်တွေသိမ့်ပိုက်ထားတဲ့နေမြေတွေကပြည်သူတွေအနေနဲ့လေကြောင်းအနေနဲ့သတိထားကြဖို့လိုအပ်တယ်လို့နေပြီးတော့စစ်တပ်သတင်းရေးမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်လက်ရှိအကြံဖတ်စစ်ကောင်စီရဲ့လေးတပ်တွေမှာစတင်မလ18ရက်နေ့ကစပြီးနေ့စဉ်အပတ်စဉ်တိုက်လေရင်နဲ့ဘုံကျဲလေရင်တွေအတက်ဆင်းပြုတ်လို့မဲ့အရေးအတွက်ဟာပြန်လဲမြပြလာတယ်ဆိုပါတယ်ဘယ်နေရာကိုဥတီပြန်တမ်းမလဲဆိုတာကိုမသိရသလိုလေရင်ပြန်တက်မဲ့စည်ရင်တွေများနေတာကိုတော့အတိပြုလို့ရပြီစတင်ဘာလလက်ကုံနဲ့အထိလေရင်ပြန်တက်မဲ့စည်ရင်တွေရှိနေတဲ့အတွက်ဒေါ်လာရေးတက်တွေသိမ့်ပိုက်ထားရနေမြေတွေကပြည်သူတွေအနေနဲ့လေကြောင်းအနေနဲ့သတိထားဖို့လိုအပ်တဲ့အကြောင်းကိုအတိပေးခြင်းပါတယ်လို့နေပြည်တော်စစ်တပ်တရင်ရင်းမြစ်ကရန်ကုန်ခေတ်ကိုပြောထားပါတယ်။အကြက်ဖက်စကောင်စီကတော့စက်တင်ဘာလ1ရက်နေ့ကစပြီးသူတို့လက်လွတ်လိုက်ရတဲ့နေမြေတွေကိုပြန်လည်သိမ်းယူမယ်ဆိုပြီးတော့ရန်တိုင်းမင်းစစ်စင်ကြီးခေါင်းစဉ်နဲ့လေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်နေရမှာ။အခုရပိုင်းအတွင်းမှာတင်းလာရှိုးနောင်ချိုဖားကန့်ရခိုင်ပြည်ကရင်ပြည်စကိုင်းမကွေးနဲ့မန္တလေးတိုင်းဘက်တွေမှာလေကြောင်းတိုက်ခိုက်မှုတွေတောက်လျှောက်လုပ်နေတဲ့အတွက်ရသားပြည်သူထိခိုက်သေဆုံးမှုတွေလည်းအများပြားဖြစ်ပေါ်နေတယ်လို့သိရပါတယ်ခင်ဗျ။ကဲနော်တရင်ကြီးညာတိုင်းပဲပေါ့နော်အဲ့တော့လေကြောင်းတိုက်ခိုက်မှုတွေအများကြီးပြုလုပ်နိုင်တဲ့အခြေအနေရှိရတယ်ပေါ့နော်ဒီတော်လိုင်းတပ်ဖွဲ့တိုက်ခိုက်သိမ်းပိုက်ထားတဲ့မြို့တွေနေတွေကတော့သိထားဖို့လိုပါနော်နောက်ထပ်ဒီ MMD ထုတ်ပြန်တဲ့ဟာလေးတစ်ချက်တော့ကြည့်ကြည့်အောင်နော်တစ်ထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ပေါ်ကစာတင်ကြောင်းလူနေရပ်ကွက်နဲ့အများပြည်သူဆိုင်ရာအဆောက်အုံတွေကိုအကြံဖတ်စကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်နေမှုကြောင့်ငင်းညာရေးချိုးပတ်မှုကိုအလားအသတ်ဖြစ်စေမယ်ဆိုပြီး MNDAA ကနေထုတ်ပြန်ပြောဆိုလိုက်ပါတယ်စတင်မလာ21ရက်နေ့ည10နာရီဝင်းကျင်လောက်က MNDA သိမ့်ပိုက်ထားရလာရှိုးမြို့ကိုအကြံပတ်စစ်ကောင်စီတပ်ကနေလေကြောင်းကထပ်မံဘုံကျဲချသွားတယ်ဆိုပါတယ်အဲ့ဒီမှာဘုံဒီတွေဟာလာရှိုးစနစ်ရက်ကွက်ကလူနေအိမ်တွေဘော်ကိုကြက်ရောက်ပောက်ကွဲသွားပြီးအဆောင်အုံတွေလည်းပျက်စီးသွားသလိုတရက်ကွက်ဘက်မှာလည်းဘုံဒီတွေကြက်ရောက်ပောက်ကွဲခဲ့ပြီးပြည်သူတို့လည်းထိခိုက်ဒဏ်ရာရထားတယ်လို့ MNDAA ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်လက်ရှိစစ်ကောင်စီကပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုလစ်လျူရှုပြီးလူခွေရေးကိုနင်းချေတဲ့ရက်ဆက်ကြမ်းကြုတ်မှုလုပ်ရက်တွေဟာငញ្ញာရေးဂျိုးပတ်မှုအတွက်အလဟသက်ဖြစ်စေမယ်ဆိုပြီးတော့လေ MNDAA ကထုတ်ပြန်ပြောဆိုထားပါသေးတယ်ခင်ဗျကဲဒါဆိုတော့ဒီရဲ့ MMD ရဲ့ထုတ်ပြန်ချက်တရားပါနော်ဒီပုံစံနဲ့ဆိုပြက်ပြက်ဖို့တော့များလာပါဘောနော်နောက်ထပ်ဘုံတစ်ခေါက်တစ်ခေါက်လောက်ကျဲလိုက်ရင်တော့ MMD ထုတ်ပြန်တဲ့ကြီးညာလဲသူတို့ဖြက်လို့ကောင်းပါဘောနော်ဖြက်ကောင်းလေးပါနော်ဘာလို့ဆိုတော့သူတို့ကဂရီပေးထားပြီးပြီအဲ့ဒါသူတို့မလိုက်နိုင်တာမဟုတ်ဘူးစစ်ကောင်စီကဘုံကျဲလို့ပြန်လောက်တာပါဆိုရင်တရုတ်လည်းဘာမှလုပ်လို့မရတော့ဘောနော်အဲ့တော့မင်းအောင်လိုက်လောက်တဲ့ခါကျတော့မင်းအောင်လိုက်သူ့လေပင်ကိုသူပြန်ကျိုးခင်းဆွတ်နေတဲ့အခြေအနေပဲဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်လဲပေါ့နော်ဒီဇော်ဘိုးဟောင်းကဒီ TNL ရပါပေါ့နော်ကျွန်တော်တို့အများအားမဲ့အဲလေးစားရတယ်ပေါ့နော်ဒီ TNL ကကာဒီဘိုးချုပ်တယောက်ဖြစ်တယ်ပေါ့နော်ဒီမုတ်စိတ်မွေးတဲ့တယောက်ကိုပေါ့နော်သေသွားပြီးပါညာဆိုပြီးတော့ဖွာနေတာပေါ့နော်အဲ့ဒါကိုပြန်ပြထားတဲ့ကိုအဲဆရာလေးမြကျွဲပြီးတော့ဟာကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့အားလုံးလက်မှတ်မိပါပါနော်ဒီရဲ့ TNL ရဲ့ဒီရဲ့ခေါင်းဆောင်ပြီးပေါ့နော်ဒီဗန်လေး PDF တွေနဲ့လည်းတိုက်ပွဲပေါင်းများစွာတိုက်ခဲ့ပြီးတော့ပေါ့နော်စခန်းသိမ်းပေါင်းများစွာမှာသူ့ကိုမြင်တွေ့ရတာဖြစ်တယ်ပေါ့နော်အဲ့တော့သူဘဇောဘုံဘာတွေဟောင်းထားလဲတစ်ချက်တော့ကြည့်လာအောင်နော်အနေပါ6နှစ်ကျော်ဒီဒုံးတက်ကိုတိုက်တဲ့အချိန်တော့မုံစိတ်နဲ့ကောင်လေမုံစိတ်နဲ့ကောင်ကအဲ့မှာဖိုတိုရှော့နဲ့လာရိုက်သွားတာကျွန်တော်ပြောတယ်မုံစိတ်တည်သွားပြီလို့ကျွန်တော်ပြောတာကမတည်ဘူးဆိုမုံစိတ်ကိုဖိုတိုရှော့နဲ့လာရိုက်သွားတာအခုတောင်ပေါ်ကပစင်းလာတဲ့ပလောင်လေးကပြောတာမုတ်စိတ်ကတည်သွားတာအဲ1လက်ဟိုတယ်မှာတဲ့ဟာတဲ့အလောင်းလုံးမရဘူးတဲ့ဟိုမုတ်စိတ်မင်းကခေါ်ပြအောင်မတဲ့ဟိုမုတ်စိတ်ကတကယ်မင်းကတတိတက်ရှိထင်ကြပြရင်မင်းကိုမင်းလယ်မင်းကြိုးကင်းဆိုပြီးတိတ်မလားရှင်းတယ်နော်တပိုးရှင်းတယ်နော်ကလင်ကချစ်ကောကလင်ကချစ်ကောအခုမုတ်စိတ်ပဲမှာလေဖိုတိုရှော့သူတို့ကတကယ်ကလေးကချစ်နော်ဟိုတုန်းကလည်းပါလဲဘိုးကြီးမျိုးစင်တို့တေးပြီးဘာညာဆိုသူတို့ပဲသတင်းလွှင့်တာနော်ပြီးရှက်လည်းမရှက်ဘူးနော်ပြန်ပေါ်လာတော့လည်းမသိသလိုပဲအဲ့လိုပြောင်းလဲပြောင်းစားအဖွဲ့နေတော့နော်အဆင်မပြေပါဘူးဟိုလောက်နဲ့တက်မလာနဲ့ဗီဒီယိုဖိုင်လေးရိုက်ပြလဲဟုတ်ပြီလားနော်ပြီးလို့ရှိရင်ပြင်ဦးလွင်ကိုနော်ကျွန်တော်ကလည်းခတ်တယ်ကျွန်တော်ကအများနဲ့အကျန်းဖက်လက်နဲ့ကင်တောင်းကျန်းသူတပုံးဘလောင်လူမျိုးလိုပဲပြောတာနော်အကျန်းဖက်လက်နဲ့ကင်တောင်းကျန်းသူတပုံးမလားအခုကဟိုတချို့ပလောင်တိုင်းသားတွေကမြောက်ကြွမြောက်ကြွနေပေါ့နော်အာတို့ကမြန်မာနိုင်ငံမှာတို့လူမျိုးကအာဘာဖြစ်တယ်ညာဖြစ်တယ်ပေါ့အဲငါတို့နိုင်ငံဖြစ်လာတော့မှတော့ပါမြောက်ကြွမြောက်ကြွနေသွားနေတယ်လာနေတယ်ပြောနေတာတွေရှိတယ်အဲ့တော့ပြည်ဦးလေးမျိုးကိုနော်တန်းတိုင်းသူတိုင်းရင်းသားတွေကိုအဝင်ခံမယ်ဆိုရင်စီစစ်ပြီးမှအဝင်ခံမှာလို့ကျွန်တော်ပြောချင်တယ်ကျွန်တော်အဝင်မခံနဲ့လို့တော့ကျွန်တော်မပြောချင်ဘူးမကောင်းဘူးဗျာနော်ကျွန်တော်ကဒါတိုင်းပြည်တိုင်းပြည်ကိုချစ်လို့နော်အဲ့ဒါ
ကျွန်တော်ဒီလောက်ပဲပြောချင်ပါတယ်ဗောနော်အဲတန်းတိုင်းသူတိုင်းသားတွေကိုတေချာစီစစ်ပေးပါလို့နော်အဲ့ဒါလေးတော့ပြတာရယ်နော် DNL လေးနေ့တအောင်ပြည်သူလူထုခင်ဗျာခင်ဗျားတို့ဟာပြည်တော်စုတိုင်းရင်းသားများဖြစ်ပါတယ်ကျွန်တော်နိုင်ငံတိုင်းရင်းသားလူမျိုးအစ်စ်တွေဒါကိုခွဲခြားဆက်ဆံဖို့စတင်စော့ဩသူဟာဇော်ဖိုးဟင်းဖြစ်တယ်ဆိုတဲ့ကြောင်း DNL ကဘုံကျုပ်တာဖုံးကျော်တို့က DNL တွေတက်ကရဲဘော်အားလုံးတိဖို့ကျွန်တော်ဒီဗီဒီယိုကိုကြည့်တာဖြစ်ပါအကြောင်းမဲ့ကြည့်ရမို့နော်ကျွန်တော်တို့တိုင်းသားလူမျိုးတစ်မျိုးဖြစ်တဲ့ DNL တအောင်တအံပလောင်နော်တအံပလောင်ဒီကိုခွဲခြားဆက်ဆံဖို့စော်ဖုံးဟင်းကစောင့်ရွက်တာသူကတရားခံဒါ DNL တိဖို့ကျွန်တော်လာပြောတာပြုံးလို့ပြောခြင်းနဲ့ပြုံးလို့တို့ရမှာလို့ပြောနေတဲ့အတန်ကြားလို့ဗျာကဲရှင်းပြီလားပြုံးလို့လာမယ်ကျိုးလေကနေမှာလည်းမျက်နှာတင်တယ်ပြုံးနေကောက်ကွင်းမှာတော့ရရင်လည်းဖြေးကျင်နေလို့ပဲမျက်စာကိုပြန်လာစားရမယ်ပြည့်ကျက်ကြီးကိုဆင်းရပြီပြည်ဦးလင်းကိုလာမယ်ဘုရားပြည်သူကတွားလာကြေးဆက်ကြပါလိုင်းမီလိုင်းလာလာမယ်တလိုင်းမီလိုင်းလာမယ်တက်တစင်းလုံးနဲ့ဒါနော်ဖဲနော်ပြုံးလေပြည်ဦးလင်းကိုလာမယ်ကံတော်ကြီးမှာရေကူးမယ်ခေါက်ရိုက်ကြပြင်ဦးလွင်ကိုလာမယ်ဒေါ်ဖို့အေးမင်းတို့ကလာပြဖြစ်ပါဒီနေ့တော့တူတူတုတ်တုတ်လေးနေပဲခုနချက်ကိုသတိရပါပါတအောင်ပလောင်ဟဲ့တအောင်ပလောင်ဟဲ့လောင်ဒီအနယ်လေးတက်ကိုကျွန်တော်လေးစားသွားဒီညကပြောချင်တာကကျွန်တော်တို့တိုင်းသားလူမျိုးတွေဖြစ်တဲ့တအောင်ပလောင်လူမျိုးတွေကိုခွဲခြားဆက်ဆံဖို့ဇော်ဖုံးဟင်းပြောတာဒါကိုမှတ်သားထားပြီးပြင်းပြထန်ထန်အရေးယူဖို့ဒီအနေကိုကျွန်တော်ဒီညကနေပြောလို့ပါတယ်ပြူးလေးကိုဓာခဲ့လိမ့်မယ်နော်ဇော်ဖိုးကြီးမင်းလွတ်အောင်ပြေးတာကဲနော်ဇော်ဖိုးကိုပြောလိုက်ပြီဒါငါပြောတာမဟုတ်ရဲဘော်တွေပြောနောက်ချိုပြီးရင်ပြူးလင်းကိုလာကန်တော်ကြီးမှာရှင်းတယ်နော်ဒီတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးကဲဒါကတော့ဆရာလူမျက်ကြော်ပြီးလည်းဖြစ်ပါတယ်နော်အဲ့တော့ပြူးလင်းကိုလာမယ်လို့အာဒီပေါ့နော်အမလေး PDF ပြရလေးကြွကြထားပြီးသားဖြစ်ပါရဲ့နော်သိပ်မကြခင်မှာတော့ဇော်ဘုံအောင်တော့မဟောင်နိုင်မင်းနဲ့တကင်ကင်နဲ့မြည်မြင်အောင်ပါသေးရဲ့နော်ဟုတ်ကဲ့နော်ဒီတဲ့ဘောကဆိုရှယ်မီဒီယာပြန့်နှံ့ပြီးသားလေးတပုတ်ဖြစ်ပါရဲ့နော်အဲ့ဒါဘာလဲဆိုတော့စစ်တပ်ကတိုင်းမိုးတယောက်ကပေါ့နော်အစားဆရာမရှိလို့ကျူပင်တွေကိုစားပြီးတော့အစာငတ်ပြီးတေသွားတယ်ဆိုတဲ့သတင်းလေးပေါ့နော်တင်ဆက်ထားလေကျွန်တော်တို့သွားပြီးမှကြည့်လိုက်အောင်နော်ကျွန်တော်တင်ဆက်တာနည်းနည်းနောက်ကျသွားပြီးမယ်လေပေါ့နော်ဒီသတင်းလေးကိုအားရလို့ပေါ့နော်ပြန်ကြည့်ချင်လို့အတူတူကျွန်တော်ပြန်သွားကြည့်လိုက်အောင်နော်မင်္ဂလာပါရှင်အမတ်60ချေလင်းတရင်ဟာပဲခူးတိုင်းဒေသကြီးကြောက်ကြီးမြို့နယ်တံပိုးရွာမှာတည်ရှိတာပါကြောက်ကြီးခြေဆိုင်နောက်တန်းဌာနချုပ်ဟာ KNN နဲ့ PDF တို့ရဲ့ဝိုင်းပတ်ပိတ်ဆို့ထားတာကိုခံနေရတာပါခလာရ60ကတရင်မူဒုတိယဘုံမူကြီးအောင်သူဦးဆောင်တဲ့အရာရှိစစ်တီတွေဟာခြေတန်းစစ်စီရေးတာဝန်တွေကိုကြောက်ကြီးအပေါ်ချမ်းတပခရဲ့စစ်စီရေးခွေမှာတာဝန်ထမ်းဆောင်နေရတာပါကြောက်ကြီးမှာခြေတန်းစကန်တွေကိုရိတ်ခါစုပုံနိုင်ခြင်းမရှိတော့တာနှစ်နှစ်ကျော်ကြာပြီမို့တောင်ငူအခြေဆိုင်တပခမှာရှိတဲ့ခြေတန်းစကန်တွေတဲကအများစုဟာရိတ်ခါပြက်လက်နေကြတာပါခလာရ60ကတရင်မှုနဲ့အရာရှိစစ်တီတွေဟာရိတ်ခါမရှိတော့လို့ကျူပင်တွေကိုခုတ်ယူစားသုံးနေရတာပါဒီလလာဇမ်းပိုင်းမှာပဲဒုတိယဘုံမူကြီးအောင်သူဟာကျူပင်တွေပဲစားနေရလို့အာဟာရပြက်ပြီးသေဆုံးသွားခဲ့ပါတယ်သိဆုံးတဲ့ဖြစ်စဉ်ကိုအာဟာရပြက်သိဆုံးတယ်လို့တပခကကကကြီးကိုမတင်ပြပဲဝမ်ရှော့ဝမ်ပြက်လို့တေတာလို့လိမ့်လေတင်ပြထားပါတယ်တပခတိုင်းမူဘိုလ်ချုပ်ကြည်တိုက်ဟာ DSA 39ကဖြစ်ပြီးဒုတိယဘုံမူကြီးအောင်သူဘိုလောင်းဘဝကနီးပြဖြစ်ပါတယ်ကိုတပည့်တရင်မှုအသက်ကိုတော့အချိန်မီမကယ်နိုင်ပဲဘိုလ်ချုပ်အပွင့်တင်ထားတဲ့တိုင်းမူလို့ DSA အပတ်စဉ်46ကဝေဖန်ပြောဆိုနေကြပါတယ်ရှင်ကဲကြားတဲ့အတိုင်းပဲနော်ကျူပင်စားရင်မှတည်တယ်ကြားမှမကြဘူးမြက်စားရင်နည်းနည်းအသက်ပိုပြီးတော့ရှင်အောင်မထင်ပါနော်နည်းနည်းပါမြက်လေးပါလေးစားလိုက်အောင်တကယ်တော့ဟုတ်ကဲ့ဒါလေးကတော့သတင်းကောင်းလေးဖြစ်ပါဟုတ်ကဲ့နောက်ဆုံးသတင်းတစ်ပုဒ်ကတော့ဗောနော်အားလုံးသိကြတဲ့အတိုင်းပဲခုရေဘေးဟာစစ်ကောင်စီကဒီဆယ်တွေကိုဖောက်ချလို့ရေကြီးတယ်ဆိုတာအားလုံးလည်းသိပြီးသားဖြစ်ပါရဲ့နော်အဲ့တော့မုံတိုင်းအဖျားခတ်ခဲ့တဲ့နိုင်ငံကမုံတိုင်းတိုက်တဲ့နိုင်ငံတွေထက်ပိုပြီးတော့ခံရတဲ့အကြောင်းရင်းကဒါကြောင့်ဆိုတာအားလုံးလည်းနားလည်ထားပြီးဖြစ်ပါရဲ့နော်အဲ့တော့ဒီရေဘေးနဲ့ပတ်သက်ပြီးတော့လာကူတဲ့လူတွေကိုလည်းတချို့တွေရဲ့လာကူတဲ့ပစ္စည်းတွေယူထားပြီးလူတွေလှည့်ပြန်ခိုင်းတာတွေပြီးတော့တနက်နဲ့ပြည့်တဲ့အထီတောင်မှရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်သတင်းတွေထဲမှာအဲ့တော့ဒီရေဘေးရခဲ့တဲ့ဒီပတ်စံတွေကအခုမှသူများအလူလက်ဖက်နဲ့မှမျက်နှာလုံနေတယ်ပေါ့ဖက်စစ်မင်းအောင်လည်းတစ်ချက်တော့သွားကြည့်အောင်နော်ဘာတွေပြောထားလဲဆိုတာသူပေါင်းအောင်နဲ့ကျွန်တော်တို့ကြော်ထားရမှာဖြစ်ပါတယ်ဒီနေ့ခဲတို့လှူတဲ့ပတ်စံ
ตัวเสร็จที่บีเลียนจอสเนี่ยได้ปะสันหมดป่ะเนาะจรเราอยู่จิซุติมาเลยจรเราเล่นงวยตรงอ่ะเนี่ยปัดเตลุเลยอย่างตรงนู้นเลยไม่อยากป่ะอย่างตรงนู้นเลยเฉยปัดเฉยมาเลยตั้วพี่รู้อ่ะอายสกาเปียวป่ะอืมแล้วเจ้าเดี๋ยวเดี๋ยวได้ทางนี้เปียสันเลยพาแล้วดังไงเนี่ยวนดุคู่จะสิได้ป่ะแกเนาะดิมาเราอ่ะถ้าบ่ดูแลไม่ดีเนาะเปลี่ยนบ่ดูป่ะถ้าได้บ่ให้กอลงไปพอยดูเนาะคู่จะสิได้ป่ะตาวนอยู่ไปไล่ได้อ่าไปเ
ထားလောင်းပြောလို့ရှိရင်သရတရားထက်တန်စွာနဲ့ဒီနေ့ငွေပြီးလာလှူပေးကြတဲ့လူရှင်များဒီပုဂ္ဂိုလ်များအဖွဲ့အစည်းများအားလုံးကိုထားလောင်းပြီးတော့ကျေးဇူးတင်ကြောင်းထားလောင်းပြီးပြောပြရစီနောက်မှလည်းတိုက်ပြည်ရဲ့လိုအပ်ချက်တွေရှိလုံငန်းစဉ်900ပြီးအောင်ကဲနော်သူမျက်နှာကြည့်တော့နည်းကျုပ်တွေမင်္ဂလာမဲ့လုံးလုံးလောက်ပဲကြည့်တော့မယ်နော်အဲ့တော့ तू က2ဘီလီယံ3ဘီလီယံလောက်ပဲမျောလင့်နေပါတော့32ဘီလီယံလောက်လူငွေရရတယ်ဆိုပြောထားဖြစ်ပါတယ်เนาะအဲ့တော့ဘယ်နေရနေဘလို့ဓမြတိုက်ထားလဲဆိုတော့အားလုံးလည်းအသိပဲဖြစ်ပါတယ်เนาะအဲ့တော့မင်းအောင်လိုင်းတို့ဘက်ကဒီဖက်စစ်မင်းအောင်လိုင်းဘက်ကဘလို့ပဲပြောပြောပါတော့သူတို့ဒီပတ်စံငွေတွေကဘလို့မျိုးရရလဲဆိုတော့တင်ဆက်ပေးထားတဲ့ခေတ်တက်ပြီးတော့အတူလေးကိုဒီချက်တော့ကြည့်ကြည့်အောင်เนาะအဲ့ဒါစစ်ကောင်စီကဝန်ကြီးဌာနတွေအနေနဲ့ရေဘေးသင့်ဒေတာတွေကိုကူညီဖို့အတွက်လို့ဆိုပြီးဌာနလိုက်လူငွေတွေပေးဖို့ညွှန်ကြားထားရမှာဝန်ကြီးဌာနတွေကလည်းပြည်သူတွေစီကနေပြန်လည်ငွေညစ်တောင်းခံမှုတွေဖြစ်ပေါ်နေလို့သိရပါတယ်။ဒါပြနေနော်ဒါပြနေစစ်ကောင်စီရဲ့ညွှန်ကြားမှုကြောင့်ဝန်ကြီးဌာနလိုက်နန်းစီရီယံဝန်ထမ်းတွေစီကနေအငွေလူခံတဲ့အပြင်ပြည်သူတို့နဲ့စီဝါရေးအတန်းဝန်းကိုပါလိုက်လံတောင်းခံငွေညစ်နေကြတယ်လို့သိရှိရပါတယ်။အဲ့ဒီအထက်မှာပြည်ထဲဝန်ကြီးဌာနဆိုရင်အထွေထွေအုပ်ချုပ်ရေးဦးစီးနာကိုအလူငွေကောက်ခံခိုက်ပြီးအဲ့ဒီကနေတစဉ်ပြည်နယ်တိုင်းခရိုင်မြို့နယ်ထွေအုပ်ကနေရက်ကွက်နဲ့ကျေးရွာအုပ်ချုပ်ရေးမှုတွေအထိအဆင့်ဆင့်ညွှန်ကြားပြီးတဲ့နောက်မှာတရက်ကွက်ကိုငွေကျပ်၁၀သိန်းကောက်ခံခိုင်းနေတာဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်ပြည်နယ်တိုင်းစစ်ကောင်စီတွေကလည်းစီးပွားရေးလုပ်ငန်းရှင်တွေစီးပွားရေးကုမ္ပဏီကြီးတွေကိုမဖြစ်မနေအလူငွေထည့်ကြဖို့ဖိအားပေးနေတာဖြစ်တယ်လို့လည်းသိရှိရပါတယ်။ပြည်နယ်တိုင်းစစ်ကောင်စီတွေရဲ့ညွှန်ကြားချက်ကြောင့်မြို့နယ်အုပ်ချုပ်ရေးအဖွဲ့တွေကတမြို့နယ်ကိုအ ਨੇ စုံငွေကျပ်300ရှာဖွေပေးနေရလို့လည်းသိရပါဗျ။တတိယမလာဆက်ပြည်နေကနေပြည်တော်မှာအကြမ်းဖက်မေးအောင်လိုင်းဦးဆောင်ပြီးရေဘေးသင့်ပြည်သူတွေအတွက်လူငွေပေးရပွဲအခမ်းအနားကိုပြုလုပ်ခဲ့ပြီးစီးပွားရေးသမားကြီးတွေကငွေတွေကိုလှူဒန်းခဲ့ရတာဖြစ်ပြီးငွေကျပ်32ဘီလီယံကျော်ရရှိခဲ့လို့လည်းစစ်ကောင်စီကသတင်းထုတ်ပြန်ထားပါဗျ။အဲ့လိုစီးပွားရေးလုပ်ငန်းရှင်တွေကိုဖိအားပေးကမြို့နယ်ကအလူခံလိုက်တိုင်းကအလူခံလိုက်ခရိုင်ကအလူခံလိုက်နဲ့စီးပွားရေးလုပ်ငန်းရှင်မှာအတော့ကိုအကျက်ရိုက်နေကြပြီလို့ရွေးမဲ့စီစဉ်ကအဖွဲ့ဝင်စီးပွားရေးသမားတို့ကပြောပြပါရယ်ဒါအပြင်စစ်ကောင်စီကရေးပေးအလူခံမှုနဲ့လူတန်းမှုတွေမှာနိုင်ငံရဲ့အသွေးရောင်နဲ့ဆက်အနာရှင်တော်လိုင်းလှုပ်ရှားမှုတွေမပါဝင်စေရအထူးကြက်မှတ်ဆောင်ရွက်ဖို့ညွှန်ကြားချက်တရက်ကိုပါထုတ်ပြန်လာရလို့လည်းသိရပါရယ်ရှင်ကဲအပြည့်သက်ကြီးမြင်းနဲ့တိုင်းပါမယ်နော်သူတို့ကြောင်းနေတဲ့32ဘီလီယံဘယ်ကနေရလဲဆိုတော့မြင်ပါရယ်เนาะအဲ့တော့ဒါတော့တကယ်ပဲဖက်စစ်မင်းအောင်လည်းဓမြခေါင်းဆောင်ပဲဖြစ်ပါရယ်เนาะလူဒီစီကနေဓမြတိုက်ယူမှရတဲ့ပတ်စံနဲ့အဲ့ဒီပတ်စံတော့မှလှူမှာမဟုတ်သေးပါဘူးခင်ဗျာဒါလှူမယ်ဆိုတဲ့အကြောင်းသူတို့ခေါင်းစဉ်ပဲတက်ထားဖြစ်ပါရယ်เนาะပြီးရင်သူတို့အချင်းချင်းပဲပြန်ပြီးဘုံချမဲ့အစီအစဉ်ပဲဖြစ်ပါရယ်เนาะအဲ့ဒါတော့အားလုံးကလည်းသိပြီးသားဖြစ်ပါရယ်ဟုတ်ကဲ့ဒီနေ့လည်းခင်အတွက်သတင်းတွေတော့ဒီလောက်ပဲဖြစ်ပါရယ်เนาะအဆအဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆာမင်းအောင်လိုင်ရဲ့စစ်ကပ်ဘေးရေဘေးမုံတိုင်းဘေးဘေးရဲ့နေအပေါ်မှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ